အဲ့လိုမျိုး record လုပ်ရင်တန်လန်တဲ့ video ကပိတ်မိသွားလို့တပိုင်းပြတ်သွားတာเนาะစိတ်နဲ့လို့လည်းမကပ်ပါဘူးအဲ့တော့ဒီ conversation ကလောကျခုမှ17ပုတ်လောက်ပဲပြင်ရသေးရထင်တာဟုတ်တယ်ဒီမှာလောကျ17တောင်ပြင်ရသေးဘူးအာဒီမှာ10ပုတ်ပဲရေးရသေးရเนาะဒီမှာ10ပုတ် conversation 30အထိပဲရေးရသေးရအဲ့တော့လောကျကဒီအပုတ်30လောက်ဆိုရခါကျတော့လောကျ PowerPoint တော့မဟုတ်ဘူးเนาะဒီ One နဲ့ Microsoft One နဲ့ပြင်တဲ့အတွက်ကြောင့်မို့လို့နေပြီးတော့အချိန်ဆောင်ပေးတော့လို့ဆိုလဲတက်နိုင်တယ်လို့ကြိုးစားပြီးတော့စာဟိုနောက်ဆုံးရေး online class လေးသင်ရတယ်ရဆိုတော့ဒီPDF file အသိရှိရင်တော့သင်လို့ရတယ်ကွာဒါအကြောင်းပြင်ပြီးမှသင်ရဆိုတော့အလင်းမမီမှဆိုလို့နောက်လို့ဆိုတပတ်မှ2ပုတ်လို့မဟုတ်3ပုတ်2ပုတ်ပဲသင်ဖို့များတယ်နော်အော်ဒီ2ပုတ်ပဲသင်ဖို့များတယ်အဲ့တော့ဒီ conversation 1 2 3 4လောက်ကတော့ဒီအဲနီးဟောင်းနဲ့နှုတ်ဆက်နေရနေပြီးမှာနော်5 6လောက်ကြာမှာပဲစကားပြောလေးနည်းနည်းလေးများများလာမှာเนาะအဲ့တော့ကျိုးအချိန်လေးစောင့်ပေးပါเนาะတော့ကျစာမတင်ပေးရမို့ပါဟိုတင်ပေးပါလေပြီးတော့ဒါက free class ကလူပေါင်းစုံရှိတဲ့အတွက်ကြောင့်မလို့လောက်ရှဲစာကို like လို့လားမ like လို့လားမသိဘူးလေเนาะအဲ့တော့ဒီအပုတ်30လောက်တော့လောက်ရှဲရအောင်တင်ပေးမယ်เนาะအဲဒီနေ့ဒီ conversation 1အတွက်ကရလိမ့်မယ်လို့ထင်နေအားလုံးကိုကျေးဇူးတင်ပါတယ်ရှေးသားကြား